โอเคที่มาพูดถ่ายอะไรอย่างเจ้าชูโค้ยชูต้งโค้ยแล้วเม้นตัวเลยเปล่าจริงชูโค้ยดูเขาไปเป็นแบบสวยชูเพียวเลยโค้ยโค้ยโค้ยตัวเลยเปล่าล่ะเม้นมาตัวเลยสวยชูต้งโค้ยบ่เนาะยูทูนอโค้ยเฉยเขาสวยเนาะยูต้งโค้ยรู้อับยอมยาเลยเม้นมาตัวบ่เนาะยูต้งโค้ยเนาะยูต้งโค้ยยูโค้ยยูโค้ยสวยตัวเลยเปล่าล่ะตัวเราจะลงเลยเปล่าจริงอังกฤษรู้โค้ยโค้ยโค้ยเลยเปล่าเลยยาเลยโอเคเนาะโค้ยตัวใครนะแค้นสวยลาบ่โคเนี่ยเอา C O M E can ลงเทไล่ you can ဆိုရင်မင်းလာလေပေါ့လားအတူကပြောချင် can လာခဲ့လာခဲ့ပေါ့အဲ့တော့မင်းသွားလားလို့မေးချင် do you go လို့မေးလို့ရတယ်မင်းသွားလားဟုတ်ကဲ့ကျွန်တော်သွားတယ်ဆိုရင် yes I do ကျွန်တော်တို့သွားတယ်လို့ဖြစ်ချင်တော့ yes we do ပေါ့ do you go ကတယောက်တည်းကိုမေးလိုက်ရတယ်လေအုပ်စုလက်ကြီးကိုသွားမေးလိုက်ရတယ်မင်းသွားလား do you go ပဲမင်းတို့သွားလား do you go ပဲဟုတ်တယ်ကျွန်တော်သွားတယ် yes i do ဒူးနဲ့မင်းဒူးနဲ့ဖြေရမယ်ကျွန်တော်မသွားဘူးကျွန်တော်တို့သွားတယ် yes we do ပေါ့ကျွန်တော်မသွားဘူးဆိုရင် no i don't လို့ပြောမယ်ကျွန်တော်တို့မသွားဘူးဆိုရင် no we don't ရတီမှာဆိုရင်ဘာသာကြောင်းလေးဆိုတော့ i like เนาะ i like chinese food တဲ့ကျွန်တော်တရုတ်စားစာကိုကြိုက်တယ်တဲ့เนาะပြောတယ်နီးပေါ့เนาะ i like နဲ့ i likeChinese food CHINESE Chinese food ပေါ့เนาะ I like Chinese food တရုတ်စားစာကိုကြိုက်တယ်အဲ့ဒီနေရာမှာမြန်မာစားစာကိုကြိုက်တယ်ဆိုရင်ဘာဆိုမလဲဆိုတော့ I like မြန်မာ Chinese နေရာကိုမြန်မာထည့်လိုက်မြန်မာ food မြန်မာစားစာကိုကြိုက်တယ်ကိုရီးယားစားစာကိုကြိုက်တယ်ဆိုရင် I like Korean food I like Rakhine food Rakhine Rakhine စားစာကိုကြိုက်တယ်ပေါ့ I like ကရင် food ကရင်စားစာကိုကြိုက်တယ် I like seafood Chinese နေရာကို SESAC ဆိုရပင်လယ်ကိုထည့်လိုက်ပင်လယ်စာပေါ့ကွာအဲ့တော့ seafood ဆိုပင်လယ်စာဖြစ်သွားရင် I like Chinese seafood ပေါ့ like ကကိုကြိုက်တာတခုပြောလို့ရတယ်ဟုတ်ပြီနော် I like English English ကိုကျွန်တော်ကြိုက်တယ် I like မြန်မာကိုကျွန်တော်ကြိုက်တယ်ပေါ့နော် I like Thai ကိုကျွန်တော်ကြိုက်တယ်ပေါ့ like နောက်ကကြိုက်တာပြောတာဒီအဲ့ဒါခေးလိုက်ရဲ့နောက်ကနေပြီးတော့ Chinese နေရာကို coffee လို့ထည့်လိုက် I like coffee ဒါဆိုကျွန်တော်က coffee ကိုကြိုက်တယ် I like tea ဒါဆိုရင် tea tea လက်ဖက်ရည်ကိုကြိုက်တယ်လို့ပြောလို့ရတယ် I like tea I like coffee ဟုတ်ပြီနော် I like meat နွားနို့ကိုကြိုက်တယ် I like meat အဲ့လိုပြောမယ် I like you ဒါဆိုငါမျိုးကိုကြိုက်တယ်ပေါ့ဒီမှာ I like you ဒီ I love you နဲ့ဒီလိုပဲ love love ပေါ့ကြိုက်တယ်နှစ်တက်တယ်လို့ပြောတာI like ဟုတ်ပြီနော် I like you လေးပြောလိုက်တယ်။ငါမျိုးကိုကြိုက်တယ်။မျိုးကိုတဘောကြတယ်ပေါ့အတူတူပဲ။ဟောမင်းလောက်တာခိုင်တာကအရင်တော့ကြတာပဲ I like you ။ဟောပြီနော်။တော်မဟုတ် I love you ပေါ့နော်။ငါမျိုးကကြိုက်တယ်တဘောကြတယ်လို့ပြောနေနေရတော့လေ။ I like your boat မင်းစာကိုကြိုက်တယ်။ဟောပြီနော်။ I like your walk ဒီ Chinese နေရာ walk ထည့်လိုက် W O K walk အဲ့ဒါဆိုရင်တော့အဓိပ္ပာယ်နှစ်မျိုးဖြစ်နိုင်တယ်။ I like walk ဆိုရင်အလုပ်ကိုကြိုက်တယ်။တော်မဟုတ်I like your work your เนาะ why you are your ပြီးတော့မှ w work work ထဲ I like your work ငါမင်းလက်ရအောင်ကြိုက်တယ်เนาะ you are course ကောင်းတယ်လေပဲရှင်ကိုပေါ့မကောင်းဘူးဆိုရင်တော့ bad ပေါ့เนาะအဲ့ဒီ very bad b เนาะ bad bad เนาะ bad bad ကိုပြောတာ b ဒီ bad ဆိုအဲ့ရအဲ့ဒီ very bad အရန်ဆိုးတယ်ကွာအဲ့ဒီ good အရန်ကောင်းတယ်ပေါ့